ဟိုလေလူကြောင်ဟာအဝေးပြေးလာမှကြီးပေါ်မှာကားတစ်စီးကိုအရှိန်နဲ့မောင်းနေရင်ရုတ်တရက်သူ့ဘေးနာကဖြတ်မောင်းသွားတဲ့တခြားကားတစ်စီးရဲ့ steering ကိုပါပြတင်ပေါက်ကနေလှမ်းပြီးအတင်ဝင်ထင်းချုပ်ဖို့ကြိုးစားနေတယ်လို့မြင်အောင်ကြည့်လိုက်ပါဗျာအဲ့ဒါဆိုရင်တော့တော်တော်လေးအန်တရများတဲ့အခြေအနေပဲကိုကားကိုလမ်းကြောင်းပေါ်ဖြုံအောင်မနှဲမောင်းနေရတဲ့အချိန်မှာတခြားကားရဲ့ steering ကိုပါထွားလုကင်နေတာမျိုးဆိုတော့လေဟုတ်ပါတယ်ရလကတော့ရှင်းပါတယ်ကားနဲ့စီးစလုံးလမ်းချော်ထော့ကီအကြီးရဲ့ရင်တိုက်မှုဖြစ်ဖို့ပဲရှိတယ်လေအတီးကြပဲဒါပေမဲ့ပိုဆိုးတာကကျွန်တော်တို့တွေဟာလက်တွေ့ဘဝမှာအဲ့ဒီလိုလိုက်ထိန်ချုံနေရတာကိုပဲတစ်ဖက်လိုကိုကျူးဆိုင်တာချစ်တာစေရနာထားတာလို့ထင်နေကြတာပါပဲကိုလက်ထက်မှာမရှိတဲ့ຢာတွေကိုအတင်းဆုပ်ကိုက်မှုချူဆိုင်ရတဲ့လူတွေဟာနေ့စီဘဝမှာဘလို့တောင်ဖင်ပန်းနေကြပြီလဲဟုတ်ပါအများကြီးပဲလေ The let them theory လို့ခေါ်တဲ့အယူအဆရဲ့အဓိကအသက်သွေးကြောတာပဲဒီနေ့ကျွန်တော်တို့လေ့လာတော့မယ့်အကြောင်းအရာကကိုမထင်းချုပ်နိုင်တဲ့အရာတွေအထူးသဖြင့်တခြားသူတွေရဲ့အပြုအမူတွေနဲ့ခံစားချက်တွေအပေါ်မှာအချိန်နဲ့ခွန်အားတွေအလဟာတဖြုံးတီးနေတာကိုဘလို့ရက်တက်မလဲဆိုတဲ့လျှို့ဝှက်ချက်ပဲဖြစ်ပါပဲကဲဒါတို့တခြားလေးဖြည့်ကြည့်အောင်ဒီအကြောင်းအရာကအပေါ်ရန်နားထောင်ကြည့်ရင်လွှတ်ထားလိုက်ပါဆိုတဲ့ရုရှင်းတဲ့စကားစုလေးလို့ထင်ရပေမဲ့တကယ်တမ်းကျတော့လူသားတွေရဲ့စိတ်ပညာအာယုံကြိုးတိပံနဲ့အတိုလေးနက်နက်ရှိုင်ရှိုင်သက်ဆိုင်နေပါတယ်ရှင်ဘယ်လိုမျိုးလဲဗျာကျမတို့ရဲ့ပူပန်မှုတွေမလုံခြုံမှုတွေကိုဘလို့ကိုင်းတွေဖြည့်ရှင်းမလဲဆိုတဲ့ဖြီးကိုပါပေးစွမ်းလိုက်တဲ့သဘောတရားဖြစ်နေလို့ပါ Let them အယူအဆဆိုတော့သူတို့ကိုသူတို့သဘောအတိုင်းလွတ်ထားလိုက်ပါပေါ့လေဒီသဘောတရားကိုအကီးဝနားလိုက်ဘူးဆိုရင်ဆိုင်သူ Mel Robbins ကိုတိုင်သူ့ဘဝရဲ့အဆိုးရွားဆုံးအခြေအနေမှာဘလို့ရုန်းကန်ခဲ့ရတယ်လဲဆိုတာကိုအရင်နားလည်ဖို့လိုပါတယ်ဟုတ်တယ်အဲ့ဒီနောက်ခံတမိုင်ကအရန်ရေးကြည့်တယ်မှန်ပါတယ်ဆိုင်သူဟာအသက်40နှစ်အရွယ်မှာအကျွေးဒေါ်လာ8သိန်းတိတိတင်နေကြတာပါအလုံးလမဲ့လည်းဖြစ်နေတဲ့အပြင်ခင်ဗျုံဖြစ်သူရဲ့စားတောက်ဆိုင်စီးပွားရေးကလည်းပက်ကတ်ဆိုင်နေတဲ့အခြေအနေပေါ့ဗျာတော်တော်ဆိုးရနေထားပဲဘဝရဲ့တခုလုံးဖြစ်စီးသွားပြီးပြန်ထဆရာလမ်းမရှိတော့ဘူးလို့ခံစားရတဲ့အခြေမျိုးပါမနေ့အိယာကနေထားဖို့တောင်မလုံနိုင်လောက်ဖြစ်နေခဲ့တယ်ဟိုလေဒီလိုကြီးမားလို့နဲ့ fear တွေနဲ့ရင်ဆိုင်ရတဲ့အချိန်မှာကျမတို့ရဲ့ဦးနောက်ကဘယ်လိုတုံ့ပြန်တယ်လဲဆိုတာကအရန်ရေးကြီးပါတယ်အကျွေးဒေါ်လာ8သိန်းဆိုတာဦးနောက်တော့တော့အသက်အန္တရာယ်ကိုချိန်းချောင်နေတဲ့တားရဲတိရစ္ဆာန်ကြီးတစ်ကောင်လိုပါပဲဟုတ်တယ်အဲ့ဒီအခါမှာဦးနောက်ရဲ့အမီဂဒလာလို့ခေါ်တဲ့အစိတ်ပိုင်းကချက်ချင်းနေရာယူလိုက်ပြီးကြောက်ရွံ့မှုနဲ့စိုးရိမ်စိတ်တွေကိုထုတ်လွှတ်ပေးလိုက်ပါတယ်ဆိုလိုတာကကြိုးချောင်းစီလျောအောင်တွေးတဲ့အပိုင်းကအလုံးမလို့တော့ဘောအတိကျပဲရှင်အကျိုးဆက်အနေနဲ့ယူတီကြကြတွေးခိုဆုံးဖြတ်ပေးရဲ့ဦးနောက်ရှေ့ပိုင်းကအလုံးမလွတ်တော့ဒါကိုအာယုံကြောပညာရှင်ကြီးကအမီဂဒလာ hijack ချစ်တယ်လို့ခေါ်ကြတယ်။အော်နားလေပြီ။မနဲ့နိုးလာတာနဲ့စိုးရင်စိတ်တွေကအသွေးကြောတဲ့စီးဆင်းနေပြီးလေဖြတ်တယ်လို့အကျိတ်ခဲချစ်သွားတာပါ။အဲ့ရတဲ့ကမထချင်ဘူးပြဿနာတွေကိုမျက်နာမမူချင်တော့ဘူးဖြတ်သွားကြတဘာဝပါပဲ။ဒါမဲ့အဲ့ဒီအချိန်မှာပြဿနာကိုဘယ်လိုဖြေရှင်းရမလဲဆိုတာကိုသူသိနေတယ်ဗျာ။အကျွေးတွေရှင်းရမယ်အလုပ်ရှာရမယ်ကလေးတွေကိုကြောင်းဖို့ရမယ်ပေါ့တိတော့တည်တယ်ဒါပေမဲ့မလုတ်နိုင်ဘူးဖြစ်နေတာပေါ့ဟုတ်တယ်ဗျအဲ့ဒါတွေကိုဘယ်လိုမှလုတ်ချင်စေမရှိဖြစ်နေတယ်တလေးတော့အေးရထဲမှာလှဲနေရင်ကနေရုပ်မြင်တန်ကြားမှာပြားနေတယ်နတ်ဆာရဲ့ဒုံးပြန်လွတ်ကျင်တဲ့မြင်ကွင်းကိုကြည့်မိသွားတယ်3-1ဆိုပြီးရေတွက်လိုက်တာနဲ့ဒုံးပြန်ကြီးကောင်းကင်ပေါ်ထွက်သွားတာကိုတွေ့ပြီးနောင်နေမနဲ့မှာသူ့ကိုယ်သူအဲ့ဒီလိုငါးကနေတက်အထိပြောင်းပြန်ရေးတွက်ပြီးအရာတဲကနေထခွန်ဖို့စမ်းကြည့်ကြတယ်အဲ့ဒီကနေ90စက္ကန့်စီမင်းဆိုတာစတင်ဖြစ်ပေါ်လာတာပါပဲဒါကအင်မတန်ရိုးရှင်းပေမဲ့အာယောကျော်တိပံအရအယမ်းထင်းရောက်တဲ့နီလန်ပါ9ကနေ1ကိုပြောင်းပြန်ရေးတွက်လိုက်တဲ့အခါမှာဦးနောက်ရဲ့ပုံမှန်လက်ပတ်နေတဲ့ကြောက်ရွံ့မှုတန်တရာကိုရုတ်တရက်ဖျက်တော့လိုက်တယ်လို့ဖြစ်သွားတာပါကိုစီကစင်ကြေမပေးခင်ဖျက်ချလိုက်တဲ့တဘောပေါ့ဟုတ်တယ်လေကိုရဲ့ဦးနောက်ကငါပင်ပန်းတယ်ငါမထချင်တွေးဘူးဆိုတဲ့စင်ကြေတယ်မပေးခင်9စက္ကန့်အတွင်းမှာခန္ဓာကိုယ်ကိုအရင်လှုပ်ရှားခိုင်းလိုက်တာဖြစ်ပါတယ်ငါမလုပ်ချင်ဘူးဆိုတဲ့ခံစားချက်ကိုကြော်လွှားပြီးလုပ်ရမယ့်အလုပ်ကိုလုပ်ဖြစ်သွားအောင်ကိုတွင်းရန်တရားကိုပြန်လဲနှိုးဆော်ပေးလိုက်တာပါနောက်ပိုင်းမှာဒီအကြောင်းကိုတင်းငယ်တဲ့ Telex ပွဲတစ်ခုမှာစာရေးသူကပြောပြခဲ့ရကနေလူသိများသွားတယ်လीတကယ်တော့အဲ့ဒီ Telex ပွဲမှာသူကိုလိုက်စိတ်ဖြီးစီးနေတာလို့ကြားဘူးလေဟုတ်ပါဗျာသူဟာစင်ဘိုရောက်ချင်းမိနစ်20ကျော်လောက်စိတ်ထိတ်လန့်မှု anxiety attack ဖြစ်နေခဲ့တာပါစကားပြောရမယ့်အကြောင်းကိုလုံးဝမေးသွားလို့ဘာပြောရမှမသိပဲအကျက်ရိုက်နေရင်ကနေဒီ9စက္ကန့်စီးမြင့်အကြောင်းကိုမတော်တဆထဲပြောလိုက်မိတာဖြစ်ပါတယ်မတော်တဆကနေကဘာကျော်သွားတာပေါ့လို့ဟုတ်တယ်အဲ့ဒီဗီဒီယိုကကဘာဒုံကိုပြန်နှံသွားပြီးလူသားပေါင်းများစွာရဲ့ဘဝကိုပြောင်းလဲပေးနိုင်ခဲ့တယ်ကျွန်တော်အမြင်ကိုပြောရင်ဒီ9စက္ကန့်စီးမြင့်ဟာ
ကားတစ်စီးရက်လက်ကုံ break ကိုဖြုတ်ချလိုက်တာနဲ့တူပါတယ်ရှေ့ဆက်သွားဖို့တားဆီးနေတဲ့ကိုယ်စိတ်ထဲကအတားအဆီးကိုဖယ်ရှားလိုက်တာပေါ့ လုံးဝကိုမှန်ကန်တဲ့ဥပမာပါပဲရှင်ကိုတွန်းအားပြီးဖို့မကောင်းတဲ့အကျင့်တွေကိုဖျောက်ဖို့အလုပ်တွေစတင်လက်ဆောင်ဖို့အတွက်ဒီစီးမင်းကအလွန်အသုံးဝင်ပါတယ် ဒါပေမဲ့ကျွန်တော်ဒီနေရာမှာတေချာပေါက်မေးခွန်းထုတ်ချင်လာတယ် ။ဘာများလဲရှင် 5 second စီးမင်းကကိုပြောင်းလဲဖို့ကိုယ်စိတ်ကိုထိန်းချုပ်ဖို့ကိုယ့်ရဲ့လက်ကင် break ကိုဖြုတ်ဖို့ဆိုတာမှန်ပြီမဲ့တခြားလူတွေကြောင့်ဖြစ်လာတဲ့ပြဿနာတွေကိုရောဘယ်လိုရှင်းမလဲ ။အော်ဟုတ်ပြီ ဥပမာလမ်းမှာကားတွေပိတ်နေတာအထက်လူကြီးကအများအားအတိပယ်မရှိဖိအားပေးနေတာမိသားစုကကိုနားမလဲပေးတာမျိုးတွေကို9 4 3နဲ့1လို့ရေးတွယ်ရုံနဲ့ရှင်းလို့မရဘူးလေ ။တကယ်လို့များကို boss ကိုတွားပြီး5စက္ကန့်ရေးသွဲပြလိုက်ရင် အဲ့လိုပြောသွားမှာပေါ့ဗျာ ဟုတ်ပါအဲ့ဒီနေရာမှာစိတ်ဝင်စားစရာကောင်းတာက5စက္ကန့်စီးမင်းဟာအတွင်းပိုင်းကိုတွင်းတိုက်ပွဲကိုပဲအနာယူပေးနိုင်တာဖြစ်ပါတယ်မိမိကိုအနာယူဖို့တည်တတ်မှာပဲ ဟုတ်တယ် ခါမှာတော့ပြဿနာဟောင်းပြေလေမသွားတဲ့အပြင်ပြဿနာအတစ်တွေပါစကျင်လာပါတော့တယ် ဆိုလိုတာကကိုယ်ပိုင်ပေါင်ကို ကြော်သွားတာပေါ့ဟုတ်တယ်လေ5စက္ကန့်စီးမင်းရဲ့အကန့်အသက်ကအဲ့ဒါပါပဲတခြားသူကိုတွားပြီးပြောင်းလဲလို့မရပါဘူး ဆိုတော့အဲ့ဒီလိုတခြားသူကိုသွားပြောင်းလဲဖို့ကြိုးစားတဲ့အခါပြဿနာတွေဘလောက်တောင်ရှုပ်ထွေးသွားတယ်လဲဆိုတာကိုစာရေးသူကိုယ်တိုင်အရှုပ်အထွေးဆုံးအခြေအနေတစ်ခုမှာရှာဖွေတွေ့ရှိခဲ့ပါတယ် prom ညကကိစ္စမလား ဟုတ်ပါတယ်ဗျာအဲ့ဒါကတော့ဆယ်ကျော်သက်တည်းရဲ့အထက်တန်းကျောင်းကားပွဲ prom ညမှာပါပဲတားဖြစ်သူ Oakley ရဲ့ prom ကားပွဲတဲ့နောက်ဆုံးမိနစ်မှာအလောတကြီးပြင်ဆင်ရတဲ့အခြေအနေကိုစောက်တယ်ပါရေးထားပါတယ် ဟိုလေဆဲကြောတက်တေးဆိုတော့နောက်ဆုံးမှကမန်းကကြမ်းလုတ်တက်ကြတယ်လေ အတိအကျပဲကပွဲမတိုင်ခင်လေးစင်ရှင်နာရီလိုမှဖိနက်ဝတ်စုံတွဲထွားမဲ့သူစတာရီကိုကမန်ကရန်ရှာရတယ်အဆိုးဆုံးကတော့စာရေးသူကပါဖြစ်သူရဲ့ကမ္မလေးတဲ့စေတနာနဲ့ဝယ်ပြီးရဲ့ပန်းအလှဆင်ခိုးစားချကိုတားဖြစ်သူကမလိုချင်ဘူးလို့ပြက်ပြက်သားသားညှင်းဆန်ခဲ့တာပါပဲအမေတားအဲ့ဒီပန်းကိုမယူသွားဘူးလို့ပြောခဲ့တယ် အဲ့ဒီချိန်မှာမိဘတယောက်အနေနဲ့စိတ်မကောင်းဖြစ်သွားမှာပဲဒါပေမဲ့စာရေးသူ Mel Robbins အနေနဲ့တားဖြစ်သူကမလို့ချင်ဘူးလို့ပြောတာကိုလက်မခံပဲပန်းအလှဆင်ကိုအိတ်ထဲထည့်ပြီးအတင်းယူသွားခဲ့ပါတယ် ဟုတ်တယ်ကိုဝယ်ပေးထားတာဆိုတော့နှမျောတာလည်းပါမှာပေါ့ဗျာ ဟုတ်တယ်ဒါဟာထိန်းချုပ်ခြင်းစိတ်ရဲ့အစာပြိုးမှုပါပဲကိုကစေတနာနဲ့လှုပ်ပေးတယ်ပိုက်ဆံကုန်ခံထားတယ်ဒါကြောင့်ကိုစီစဉ်လက်တိုင်းဖြစ်ရမယ်ဆိုတဲ့အတွေးမျိုးဝင်လာတာဖြစ်ပါတယ် စေရနာဆိုတဲ့ခေါင်းစဉ်တက်လိုက်တာပေါ့ မန္တာဘောရှင်ဒီနေရာမှာစေတနာဆိုတဲ့ခေါင်းစဉ်အောက်မှာအခြားသူရဲ့ဆုံးဖြတ်ချက်ကိုကြော်လွန်ပြီးဝင်ရောက်ဆွတ်ဖတ်တဲ့သဘောဖြစ်သွားပါတယ် ဒီနေရာမှာတကယ်ပဲစိတ်ဝင်စားစရာကောင်းလာပြီဗျာကျွန်တော်တို့လူတွေဟာမတိမတာနဲ့တခြားလူတွေရဲ့ဘဝကြီးကိုဝင်စီမံခြင်းနဲ့မန်နေဂျာမိုးထဲရောက်နေတတ်ကြတယ် တကယ်ကိုမတိမတာလဲဝင်သွားတာနော် ဟုတ်တယ်ဗျာအဲ့ဒီပန်းအလာစင်ကိုယူသွားရုံတင်မကဘူးကောင်မလီနဲ့တွေ့တဲ့အခါအုတ်ကလီကမလိုချင်ဘူးပြောပေမဲ့အန်တီကတမီးအတွက်အထူးမှာထားတာပါဆိုပြီးအတင်းပေးခဲ့တယ် ကောင်မလေးကသူ့ဘာသာသူလုတ်ထားတဲ့ပန်းအလာစင်ကိုပန်ထားပြီးသားဖြစ်နေတာတော့မှာပေါ့ဗျာ ခလီလီလည်းအတော်အနေရခတ်သွားမှာပဲ အဲ့ဒီမှာတင်မဆုံးသေးဘူးဗျာဓာတ်ပုံရိုက်ဖို့အပင်ရောက်နေတော့မိုးရုပ်တဲ့တီးကြီးမဲကြီးရွာချလာတယ်ခလေးအယောက်20လောက်ကဝတ်စုံပေးတယ်နေပါ ဒုက္ခပဲမိုးဆိုခွင့်ရင်ဘလို့လုံးမလဲ ပိုဆိုးတာကသူတို့တွေကညစာစားဖို့နေရချိုမပူကင်ထားကိုဘယ်သွားစားမလဲမေးတော့အမီဂိုစ်လို့ခေါ်တယ်လူနည်းနည်းပဲစတဲ့တာကိုဆိုင်လေးကိုတွားဖို့ဆုံးဖြတ်လိုက်ကြတယ် တဲကိုလေလောက်ပဲရှိတဲ့ဆိုင်တဲကိုလူ20လောက်ဝင်ဖို့ဆိုတာလုံးဝမဖြစ်နိုင်ဘူးလေအဲ့ဒါပြောတာပေါ့အဲ့ဒီအချိန်မှာမိဘတွေအကုန်လုံးကကြာရခတ်ပြီးခလီးတွေကိုလိုက်စီမံဖို့ကြိုးစားကြတော့လားပဲ ဟုတ်လေဒီအချက်ကိုပိုကျေပြန်းတဲ့ရှုထောင်ကိုလည်းချိတ်ဆက်ကြည့်မယ်ဆိုရင်လူသားတွေကလုံခြုံမှုရှိတယ်လို့ခံစားရဖို့အတွက်အရာရာကိုထိမ့်ချုပ်ခြင်းနဲ့ဗီဇာရှိပါတယ် နိုဘိုကလေးကပါလာတာပေါ့ဗျာ ဟုတ်တယ်တာသမီတွေကိုမိုးရေမဆိုးစေခြင်းနဲ့ဖိနေမဲ့ပျက်စီးစေခြင်းနဲ့တာကိုးဆိုင်ကြီးချင်းလေးတဲ့မထားစေခြင်းနဲ့စေတနာဟာတကယ်လို့ခလေးတွေအတွက်စဉ်းစားပေးတာတတ်မဟုတ်ပါဘူး ဒါဆိုဘာဖြစ်လို့လဲဗျာ ကိုယ့်ရဲ့စိုးရင်စိန်နဲ့ဟော်မုန်းမြင့်တက်လာမှုကိုရှော့ချဖို့ကိုယ့်ပတ်ဝန်းကျင်ကိုထိန်းချုပ်ခြင်းတဲ့သဘောတဘာဝသာဖြစ်ပါတယ်မိဘတွေဟာမသေးချာမရေရာမှုကိုမုန်းပြီးပါတယ် ကိုယ့်စီကိုပြန်ပြီးတတ်တအောင်လုပ်တာပေါ့ အတိအကျပဲရှင်ဒါကြောင့်ယာယာကိုလိုက်စီမံပေးတဲ့မန်နေဂျာမို့တဲ့ဝင်သွားတာဟာတကယ်တော့ကိုယ့်စိတ်ကိုပြန်လဲတက်တရာရအောင်လုပ်တဲ့တခိုခေါင်းဆန်တဲ့လုပ်ရက်တစ်ခုလို့တော့စိတ်ပညာရှုထောက်မနေကောက်ချက်ချလို့ရပါတယ်မိဘတွေရဲ့အကြောက်တရားကိုခလေးတွေအပေါ်ပုံချလိုက်တာပါ တကယ်လည်းဟုတ်နေတာပဲဗျစာရေးသူလည်းဖုံးထုတ်ပြီးတခြားစားတော့ဆိုင်တွေလိုက်ရှာဖို့စူးစမ်းနေချိန်မှာတမိဖြစ်သူကန်ဒယ်ကသူ့လက်ကိုဆွဲပြီးဝင်တားခဲ့ပါတယ် ဘလို့တားလိုက်တာလဲ အမေ
တာတို့တငယ်ချင်းတွေတာကိုဆိုင်သွားချင်းနေဆိုရင်သွားပါစေ let them လို့ပြောလိုက်တာမိုးရီတွေဆိုချင်းဆိုပါစေ let them get soaked ပေါ့ဖနာတိဒီပျက်စီးချင်းပျက်စီးပါစေ let them get ruined ပေါ့ဗျာဒါသူတို့ရဲ့ကပွဲပဲအမေကပွဲမဟုတ်ဘူးလို့ပြက်ပြက်သားသားပြောလိုက်တဲ့အခိုင်အခံမှာပဲ အာတမီးချစ်သူကအတော်လေးရင့်ချက်တာပဲ ဟုတ်ပါအဲ့ဒီလိုသမီးဖြစ်သူကပြောလိုက်တဲ့အခါစာရေးသူကိုယ်တိုင်သူ့ပခုံးပေါ်ကဝန်ထုဝန်ပိုးကြီးအတင်းလိုက်စီမံနေရတဲ့တောင်းဝင်းကြီးရုတ်တရက်ကျသွားတယ်လို့ခန်းစားလိုက်ရတယ်လို့ဆိုပါတယ်ကလေးတွေမွေးရတဲ့ပြေးထွက်သွားလာကိုကြည့်ပြီးဒေါသမထွက်တော့ပဲချစ်စရာကောင်းတယ်လို့တော့မြင်လာတယ် တမီးဖြစ်သူကန်ဒယ်ရဲ့စကားကအဲ့ဒီစိုးရင်စိတ်တန်တရားကိုမြစ်ကန်နေဖြစ်တော့လိုက်တာပါပဲကိုပိုင်ဆုံးဖြတ်ချက်ချခွေပေးလိုက်ခြင်းလွတ်ချလိုက်ခြင်းဟာကိုယ်တိုင်အတွက်ရောတခြားသူအတွက်ပါအမှန်တကယ်လွတ်လပ်မှုကိုပေးစွမ်းနိုင်ကြောင်းတွေ့ရပါတယ် တခြားသူရဲ့ပြဿနာကိုကိုယ့်ပြဿနာလို့ဝင့်မထမ်းတော့တဲ့သဘောပေါ့ မှန်တယ်အခြားသူရဲ့ပြဿနာကိုကိုယ်ပြဿနာလို့သဘောထားပြီးဝင့်မထမ်းတော့တဲ့အတွက်စိတ်ပိုင်းဆိုင်ရာကိုကြီးမားတဲ့တက်တာရမှုကိုရရှိသွားတာဖြစ်ပါတယ် ဆိုတော့ဒီလိုလွတ်ချလိုက်ခြင်းဟာကပွဲညမှာစာရေးသူတယောက်တည်းကိုသာငင်းချမှုပေးခဲ့တာမဟုတ်ပါဘူးကဘာတဝန်းကလူတွေကိုပါအကြီးကျယ်ရိုက်ခတ်သွားခဲ့ပါလေ ကြားတာအဲ့ဒီဗီဒီယိုကတော်တော်ပေါက်သွားတာ ဟုတ်တယ်ဗျဒီ let them အယူအဆကိုစာရေးသူကစက္ကန့်60စာဗီဒီယိုလေးတစ်ခုအနေနဲ့ social media မှာတင်လိုက်ချိန်မှာရလကမယုံနိုင်စရာပဲ24နိုင်အတွင်းကြည့်ရှုသူတန်150ရှိခဲ့ပြီးတပတ်အတွင်းတန်60ကြီးရောက်ရှိသွားပါတယ် ကင်းကနန်းတွေကတကယ်ကိုမယုံနိုင်စရာပဲနော် ဟုတ်ပါဗီဒီယိုထက်ကအမားစကားတွေကအရင်ကိုရိုးရှင်ပါတယ်တကယ်ချင်းတွေကကိုယ့်ကိုပြင်မခေါ်ရင်လွတ်ထားလိုက်ပါကိုယ်တဘိုးကြနေတဲ့သူကကိုယ့်နဲ့ရေရှည်တွဲဖို့စိတ်မဝင်စားရင်လွတ်ထားလိုက်ပါခလီနီကကိုယ့်နဲ့တို့အပြင်းမလိုက်ချင်းလွတ်ထားလိုက်ပါဆိုတဲ့စကားတွေပါ ရုပ်ရှင်မိမဲ့တကယ်ထိမိတယ် အန်တိုးဆရာအကောင်းဆုံးကတော့ကဘာတုံးကလူတွေကသူတို့ရဲ့ခန္ဓာကိုယ်ပေါ်မှာ let them လို့အပိတိုင်တတူးရထိုးလာကြတာပါပဲဗျ ဒီဖြစ်ရက်ကအရေးကြီးတဲ့မေခွန်းတစ်ခုကိုဖြစ်ပေါ်စေပါတယ်လူတွေဟာတခြားသူတွေရဲ့ပျော်ရွှင်မှုအမြင်နဲ့အပြုမှုတွေကို like စီမံနေရလို့ဘလောက်တောင်ပင်ပန်းနေကြပြီလဲဆိုတာပါပဲ ဟုတ်တယ်ဗျပင်ပန်းနေကြတာ လူဖိတ်စည်းကကျမတို့ကိုအခြားသူတွေရဲ့အဆင်ပြေအောင်အမြဲတမ်း like လုပ်ပေးဖို့တွဲဝိုက်တော့နီးလန်းနေနဲ့တင် जा ပေးထားပါတယ်ဒါကြောင့်ကိုယ့်ကိုဘယ်လိုထင်မလဲကိုဒီလိုလုပ်လိုက်ရင်သူတို့စိတ်ဆိုးသွားမလားသူတို့အဆင်ပြေပါမလားဆိုပြီးအမြဲတမ်းသတိထားနေရဟာစိတ်ပိုင်းဆိုင်ရာအကျဉ်းထောင်တစ်ခုနဲ့တူပါတယ် ဒါဆိုရင်ဒါတွေအားလုံးကဘာကိုဆိုလို့တလဲဗျဘာကြောင့်လူတွေကစာသားလေးနှလုံးကိုခန္ဓာကိုယ်မှာအနာခံပြီးတတူးထိုးတဲ့အထိဆွဲလန်းသွားရတာလေ ဟိုလေတတူးထိုးတယ်ဆိုတာတသက်ဆာမှတ်တမ်းတင်လိုက်တဲ့ဘုရားမှာဖက်လို့မရတဲ့အရာတစ်ခုပါခန္ဓာကိုယ်ပေါ်မှာအနက်ခံပြီးရေထိုးရောက်လာအောင်ဒီစကားစုလေးကသူတို့ပေါ်ထမ်းမှုရှိသွားတယ်ဆိုတဲ့အဓိပ္ပာယ်ကတော့လူတွေဟာအဲ့ဒီစိတ်ဖိစီးမှုတွေမြို့အင်းချစ်တွေကနေလွတ်မြောက်ဖို့အများအားသတိပေးချက်တစ်ခုလိုအပ်နေလို့ပါပဲ နေတိုင်းပြန်ကြည့်ဖို့ပေါ့ ဟုတ်တယ်သူတို့လှုပ်ချင်တာလှုပ်ပါစီငါဖွာငါဘက်ပိုင်တယ်ဆိုတော့ကြီးညာစာတန်းတစ်ခုကိုကိုယ်ခန္ဓာကိုယ်ပေါ်မှာရေးထိုးပြီးကိုနေတိုင်းပြန်တတိပေးနေရတဲ့အဆင့်ထိရောက်နေတာဖြစ်ပါတယ် ဒါပေမဲ့ကျင်းတဲ့တစ်ခုတော့ဝင်ထောက်ပြချင်တယ်ဗျာ ပြောပါရှင် လွတ်ချလိုက်ခြင်းဆိုတာပြောသလားတော့မလွဲကူလာပါဘူး let them လို့ပါဇက်ကပြောလိုက်ရုံနဲ့အရာအလုံးပြီးဆုံးသွားပြီလားလက်တွေမှာတခြားသူတွေကိုသူတို့သဘောအတိုင်းလွတ်ပေးလိုက်တဲ့အခါကိုကတော့ဝင်မပါတော့ဘူးဆိုပြီးနေလိုက်တဲ့အခါကိုယ့်အတွက်နာကျင်စရာတွေကြုံလာရတဲ့ မှန်တယ်မြေတန်းချောင်းမွေးနေတာတော့မဟုတ်ဘူးလေ စာရေးသူကိုယ်တိုင်ကြုံခဲ့ရတဲ့အဖြစ်အပျက်လေးတစ်ခုရှိပါတယ်။တနေ့တော့သူ social media သုံးနေရင်သူအရင်ခင်းရတဲ့တငယ်ချင်းမလေးတွေဖွဲ့လိုက်ခီးထွက်သွားတဲ့ပုံတွေကိုမြင်လိုက်ရတယ် အဲ့ဒါမျိုးကစိတ်မကောင်းစရာပဲ ။ဟုတ်ပါပုံကိုဆွဲချက်ကြည့်လိုက်တဲ့အခါအလုံးကကိုတီးတဲ့ကိုနဲ့အမြဲတမ်းသွားလာနေကြတငယ်ချင်းတွေချီထင်နေတယ်။ကိုတယောက်သေးကိုသာမခေါ်တဲ့ချန်ထားခင်မှတီးလိုက်ရခြင်းမှာသူတော်တော်လေးဝမ်းနေသွားတယ်။အပက်ခံရမှုနဲ့မလုံခြုံမှုခံစားချက်တွေချက်ချင်းဝင်လာတယ် တကယ်ခံစားရမှာပဲ ဘလောက်တောင်ဆိုးသလဲဆိုရင် stalker mode အထိဝင်သွားပြီးတငယ်ချင်းတွေရဲ့တတ်သုံးတွေကိုတပုံချင်းတောက်လျှောက်လိုက်ကြည့်ဗီဒီယိုတွေကိုအချင်းချင်းပြန်ကြည့်နေမိတဲ့အခြေအနေထိပါပဲဗျာအဲ့ဒီအချိန်မှာခင်မုံဖြစ်သူ Chris ကအခန်းထဲဝင်လာပြီးဘာဖြစ်တာလဲလို့မေးတဲ့အခါငါတခုခုမလုပ်မိလို့သူတို့ငါ့ကိုမခေါ်တာလားမသိဘူးလို့ကိုပြန်ဖြစ်နေမိတဲ့အသွေးတွေဝင်လာခဲ့တယ် ဟိုလေဒီအချင်းတွေဟာလူတိုင်းကြုံတွေ့ရတဲ့အရန်ကိုနာကျင်ရတဲ့အခိုက်အတန့်ပါပဲဒါဟာ let them theory ရဲ့အကန့်အသတ်ကိုပြသနေတာပါ အကန့်အသတ်ဆိုတာလားဘယ်လိုမျိုးလဲ တခြားလူတွေကိုမခေါ်ပဲခရီးထွက်သွားတာကိုသူတို့တပေါ်ပဲသူတို့သွားချင်းသွားပါစေဆိုပြီးခွင့်ပြုလိုက်ပေမဲ့လူသားတယောက်အနေနဲ့ခံစားရတဲ့အပက်ခံရခြင်းနာကျင်မှုကိုတော့လစ်လူရှုလို့မရပါဘူးကိုယ့်ရဲ့ဦးနောက်က
ငါကိုအဖွဲတွေကနေထုတ်ပယ်လိုက်ပြီးလူယူဆတဲ့အခါရုပ်ပိုက်ဆိုင်ရာနာကျင်မှုနဲ့တူညီတဲ့နာကျင်မှုကိုခံစားရတယ်လို့စိတ်မြင်စားရှင်တွေကဆိုပါတယ် သိမှန်ပါတယ်ဗျာဒီနေရာမှာဥပမာတစ်ခုပေးရရင်လက်တမ်ဆိုတာတိတ်ပိတ်တစ်ခုမှာကိုယ့်ဟူကာကွယ်ပေးတဲ့ဒိုင်းကာတစ်ခုလို့ထည့်ပေမဲ့တခြားလူတွေပြစ်လိုက်တဲ့အများကြီးလာမှန်းတဲ့အခါခန္ဓာကိုယ်မှာအရာမထင်ရင်တောင်ဒိုင်းကာကိုကိုင်းထားတဲ့လက်တော်နာကျင်မှာပါပဲ လာမန်တဲ့အရှိန်တန်ကိုတော့ခံရမှာပဲလी ဟုတ်တယ်ဗျာတခြားသူတွေရဲ့လုပ်ရတဲ့ကိုခွင့်ပြုလိုက်ပေမဲ့အဲ့ဒီကနေထက်လာတဲ့ကိုယ့်ရဲ့ခံစားချက်တွေကိုလျော်ဘလို့ကင်တွယ်မလဲ အဲ့ဒီနေရာမှာ theory ရဲ့အရေးကြီးဆုံးဒုတိယပိုင်းဖြစ်တဲ့ let me ငါကိုငါအာယုံဆိုင်မယ်ဆိုတဲ့အဆင့်ကိုတွားဖို့လိုအပ်လာပါတယ် let me ပေါ့နော် ဟုတ်ပါတယ်အခြားသူတွေကိုသူတို့သဘောအတိုင်းလွတ်ခွင့်ပေးလိုက်ခြင်း let them မှာပထမအဆင့်တက်တက်တာဖြစ်ပါတယ်အဲ့ဒီလိုသူတို့ကိုလွတ်ပေးလိုက်လို့ပေါ်လာတဲ့ကိုယ့်ရဲ့တုံ့ပြန်မှုနာကျင်မှုခံစားချက်နဲ့ဘောင်ထက်မှတ်ချက်တွေကိုကိုယ်ရိုင်းပြန်လေထိန်းချောင်းခြင်းရေရုစိုက်ခြင်း let me ဟာသာလင်းစစ်မှန်တဲ့လွတ်လပ်မှုဖြစ်ပါတယ် ဒါဆိုကိုပြန်ပြီးနစ်တရရမယ်သဘောပေါ့ မှန်ပါတယ်သူတို့ခီးသွားကြတယ်သွားပါစေဆိုတာကိုလက်ခံပြီးတဲ့နောက်မှာငါဝါနေတယ်ဒါပေမဲ့ငါခံစားချက်တွေကိုငါနားလည်ပြီးမယ်ကိုအဖြစ်မတင်တော့ဘူးဒီနေ့ငါအတွေ့ပြောစရာကောင်းတဲ့အရာတစ်ခုကိုငါဖန်တီးမယ်ဆိုလဲချင်းကပ်မှုမျိုးကိုပြောင်းလဲခြင်းသုံးဖို့လိုလာပါတယ်ဒါဟာမိမိကိုယ်ကိုပြန်လဲထင်းချောင်းခြင်းရဲ့အမြင့်ဆုံးအဆင့်ပါပဲ ရှင်းလင်းသွားပြီဗျအခုဆိုရင်ကျွန်တော်တို့ဆွေးနွေးလာတာတော်တော်လေးခီးရောက်လာပြီဆိုတော့အနင့်ချုပ်ကြည့်ကြရအောင်ဒီနေ့လေ့လာခဲ့တဲ့အကြောင်းအရာတွေဟာဘဝကိုကောင်းမြင်စိတ်သက်သက်နဲ့ဖြတ်တန်းဖို့ဒါမှမဟုတ်အရာလုံးကိုလေးလူရှုထားဖို့ပြောနေတာမဟုတ်ပါဘူးလက်တွေ့ကျတဲ့လှုပ်ဆောင်ချက်တွေပါဝင်ပါတယ် ဟုတ်ပါတယ် မနေ့အားထားဖို့ခက်ခဲနေချိန်မှာဒုံးပြန်လွတ်တင်တယ်လို့9-4-3-1လို့ရေးတွက်ဒီကိုအတင်းတွန်းအားပေးခဲ့တဲ့ကိုတွင်းတိုက်ပွဲအခြေအနေနဲ့စခဲ့တယ်အဲ့ဒီကနေဆင့်မွေးရမှာပျော်ပါခြင်းတဲ့စေကြောတက်တွေကိုသူတို့တပေါ်တိုင်းလွတ်ထားလိုက်တယ်လက်ဒမ်ပယူအစပြီးတော့ကိုယ်တိုင်ရဲ့ခံစားချက်တွေကိုပြန်လည်ပြုစုယူရတယ် let me အဆင့်အထိအဆင့်ဆင့်ပြောင်းလဲလာပုံကိုကျွန်တော်တို့အသေးစိတ်တွေ့ကြရပါတယ် အဓိကသင်ခန်းစာကတော့မိမိကိုယ်ကိုထိန်းချုပ်ခြင်းနဲ့အခြားသူများအပေါ်အာဏာဆက်မတုံးပဲလွတ်ချထားခြင်းရဲ့အကြာကမင်းကြောင်းကိုရှင်းရှင်းလင်းလင်းမြင်ဖို့ပါပဲရှင် ဘောင်းတက်မှချပါနော် ဟုတ်တယ်ကိုပြောင်းလဲဖို့တော့9စက္ကန့်စီးမြင့်လို့တင်းကျပ်တဲ့စီကန်းဒီလိုအပ်ပေမဲ့တခြားသူတွေနဲ့ဆက်ဆံတဲ့အခါမှာတော့သူတို့ကိုသူတို့ဖြစ်တည်မှုအတိုင်းလက်ခံပေးခြင်းကပုံမကောင်းမွန်ပြီးကြမ်းမာရေးနဲ့ညီညွတ်တဲ့ဆက်ဆံရေးတွေကိုတိစောက်ပေးနိုင်ပါတယ်တခြားသူတွေကပြဿနာကိုဝင်မရှင်းပြတော့ဟာသူတို့ကိုမချစ်လို့မဟုတ်ပဲသူတို့ကိုယ်တိုင်ကြီးထွားလာဖို့အခွင့်အရေးပေးလိုက်ခြင်းဖြစ်ပါတယ် ကဲဒီနေ့စီစဉ်ပြီးဆုံးသွားချိန်မှာဆက်လက်စဉ်းစားနိုင်ဖို့အတွေ့အကြုံတစ်ခုချမ်းထားခဲ့ခြင်းပါတယ်စောစောကအစားပိုင်းမှာပြောခဲ့တဲ့ကောင်းမွန်တဲ့ဥပမာကိုပြန်စဉ်းစားကြည့်အောင်ကျွန်တော်တို့ဟာသူများကားရဲ့ steering ကိုအတင်းလိုက်လို့ကိုင်းနေတာကိုရပ်တန့်ပြီးကိုကားရဲ့ steering ပေါ်မှာပဲကိုလည်းနှစ်ဖက်စလုံးကိုတီးချတင်ထားလိုက်မယ်ဆိုရင်ဘာဖြစ်လာမလဲ စဉ်းစားစရာပဲနော် ဒါနဲ့ပတ်သက်ပြီးနေဆိုင်တဲ့မိကွန်းတစ်ခုရှိပါတယ်အကယ်၍သာကျွန်တော်တို့ဟာဘီနာကလူတွေရဲ့ပြဿနာတွေကိုလိုက်ဖြေရှင်းပေးတာသူတို့ရဲ့လောက်ရက်တွေကိုလိုက်ထိန်းချုပ်ပေးတာသူတို့ရဲ့ဆုံးဖြတ်ချက်တွေကိုလိုက်ပြင်ပေးတာတွေကိုအခုချက်ချင်းရပ်တန့်လိုက်မယ်ဆိုရင်ကျွန်တော်တို့ရဲ့ကိုယ်ပိုင်လက္ခဏာဘယ်လောက်များပျောက်ဆုံးသွားမလဲ အလုံးကိုထပ်မြက်တဲ့မိကုန်းမှာရှင်ကျမတို့လူအတော်များများဟာတခြားသူတွေရဲ့ပြဿနာတွေကိုလိုက်ဖြေရှင်းပေးခြင်းသူတို့အတွက်အရာရာကိုစီစဉ်ပေးခြင်းဆိုတဲ့အရာပေါ်မှာပဲကိုယ့်ရဲ့တန်ဖိုးကိုမိခိုတိဆုတ်ထားမိနေတာများလားဆိုတာပြန်လည်ဆန်းစစ်ဖို့လိုအပ်ပါတယ်တခြားသူကိုမကယ်တင်ရရင်ငေါ့မှာတန်ဖိုးမရှိတော့ဘူးလို့ခံစားနေရတာဟာအင်မတန်ကြောက်စရာကောင်းတဲ့အခြေအနေပါ ဟုတ်တယ်ဗျတကယ်လို့အဲ့ဒီလိုလိုက်ဖြေရှင်းပေးရရဲ့လိုက်စီမံပေးရတဲ့အခန်းကဏ္ဍကြီးမရှိတော့ဘူးဆိုရင်တကယ်တမ်းငါဆိုတာဘာလို့လဲဒီမေခွင့်ရဲ့ဖြေကတော့နားဆင်နေသူတွေအားလုံးကိုယ်ပိုင်အခြေအနေခွန်အားတွေနဲ့အတူရှင်းမှန်တဲ့လွတ်လပ်မှုကိုရှာဖွေတွေ့ရှိမဲ့နေရာမှာရှိနေမှာအတိအကျပါပဲဗျာအားလုံးပဲနောက်ထပ်လေ့လာမှုအစီအစဉ်တွေမှာပြန်လည်ဆုံတွေ့ကြပါမယ်